အားလုံးပဲမြင်လာပါကျွန်တော်အခုဒီဗီဒီယိုမှာတလောက်3000ရအောင်ဘယ်လိုရှာမလဲဆိုတဲ့အကြောင်းကျွန်တော်ပြောပြမှာဖြစ်ပါတယ်ထောက်တလောက်3000ရအောင်ရှာလို့ဆိုရင်မိတ်ဆွေကသိရမယ့်အချက်တွေနဲ့လောက်ရမယ့်အချက်တွေရှိပါတယ်ကျွန်တော်အားအားကိုပြောပြပေးသွားပါမယ်ပထမဆုံးမိတ်ဆွေသိရမှာတလောက်3000ရအောင်ရှာလို့ဆိုရင်မိတ်ဆွေကတစ်ခုခုကိုရောင်းဖို့လိုပါတယ် product ဒါမှမဟုတ် service ကိုတစ်ခုခုကိုရောင်းဖို့လိုပါတယ်အဲ့လိုရောင်းတဲ့အခါမှာခိုင်းတော့မိတ်ဆွေက product ပဲရောင်းနေထားပါတော့product အမျိုးအစားနှလုံးရှိအောင်သိရပါမယ် product အမျိုးအစားနှလုံးရှိအောင်သိရပါမယ်ပထမတစ်မျိုးကကြတော့အရင်ကအများကြီးရောင်းပြီးတော့အချို့တစ်ခုရောင်းရရင်အချို့နဲ့နည်းနည်းပဲရတယ်ဒါပေမဲ့အရင်ကအများကြီးရောင်းရတဲ့အခါမှာအချို့နဲ့အများကြီးရတယ်ပေါ့နော်အဲ့ဒါကဥပမာပြောရရင်ခွင့်ရတော့ဟာခွင့်ရတရားရောင်းရမှာဘယ်လောက်မှမပြတ်ဘူးဒါပေမဲ့ခွင့်ရလေးနေတိုင်းအများကြီးရောင်းရတဲ့အခါမှာအချို့ကများသွားတယ်ပေါ့နော်အဲ့တော့ product ပေါ့အမျိုးအစားတစ်ခုပါနောက်တစ်ခုကကျတော့ကျွန်တော်တို့အဲကွန်ဒိုရီကားတွေလိုမျိုးကားဆိုတာကကျွန်တော်တို့7နှစ်နေမှာထောက်ဝယ်လဲဝယ်တယ်အဲကွန်ဒိုဆိုတာမျိုးကလည်း9နှစ်နေမှာ7နှစ်နေမှာထောက်ဝယ်လဲဝယ်ဒါပေမဲ့တစ်ခေါက်ကြောင်းရပြီဆိုတာလည်းအချို့ပြအများကြီးရတဲ့ product လိုမျိုးပေါ့နော်အဲ့တော့ product အမျိုးအစားတစ်မျိုးရှိအောင်သဘောပေါက်ပါပါ product အမျိုးအစားတစ်မျိုးအရေးသိဖို့လိုပါတယ်ဟုတ်ပါပြီ product နှလုံးစားရှိရတဲ့ကျွန်တော်ကတစ်ခုရွေးချယ်လိုက်ရပါအရင်အတွက်နဲ့ရောင်းရတဲ့ဟာကိုရွေးချယ်လိုက်ပြီအရင်အတွက်နန်းနားနဲ့အကျိုးနဲ့လည်းယူပြီးတော့အရင်တော့အများကြီးနဲ့ကျွန်တော်အကျိုးနဲ့အများကြီးယူမယ်ပေါ့နော်ဆိုတော့အားအောင်ကျွန်တော်ခိုင်းပါတော့ကျွန်တော် coffee တော့ကိုရွေးချယ်တယ် coffee အ coffee တော့ဆိုရင်ဒီခေတ်က commodity တွေကအများကြီးပဲကျွန်တော် coffee ကိုရောင်းတဲ့အခါမှာအထုံးနဲ့ရှင်းတိုင်းကြီးကိုရောင်းရတဲ့အခါမှာကျွန်တော်ရှိမှာ USB ဆိုတဲ့အ standalone တော့ဘာကြောင့်လို့ဒီ coffee ကိုတောက်တင်လဲဆိုရင် USB ဆိုတဲ့ဒီ journey ချို့လို့ရပေါ့တော့ journey ဥပမာပြ coffee เนี่ยတော့အများကြီးပဲဒါပေမဲ့ဒီ coffee ရဲ့ USB ကသူကဘယ်အခါဆုံးဘယ်ခါခါ coffee ခါခါမှကြိုက်ရတူတောက်တဲ့ coffee ဒါမှမဟုတ်ဒီ coffee ရဲ့ USB ရော cream malai အနည်းညာရတူတောက်တဲ့ coffee အနည်းကြိုက်ရတူတောက်တဲ့ coffee ဒါမှမဟုတ်စီးကျို့ရောပါလိုက်နေပေါ့နော်အကြမ်းမပါတဲ့ coffee ဒါမျိုး USB ရှိမှုလိုပါတယ်အဲ့ဒါဆိုရင် race ရဲ့US ဘောတော့ဒါ product နှစ်မျိုးစဉ်းစားရှိရသိရမယ်အဲ့ဒါတစ်မျိုးကိုရွေးချယ်ရမယ်ရွေးချယ်ပြီးသွားရင်ကျွန်တော်အဲ့ product မှာ US ရှိမှုလိုပါတယ်ဘာကြောင့်လို့ဒီ product က stand alone climate တွေရတယ်ကွဲထွက်နေရတယ်ဘာကြောင့်လို့ဒီ coffee ကိုတောက်တယ်လဲဆိုတော့ US ရှိမှုလိုပါမယ်ဟုတ်ပြီကျွန်တော်လည်းဒီမှာ product လည်းရောက်ပြီပြီးတော့ရှားမှရှားတဲ့အရေးသွေးပါတယ် US ရှိရဲ့เนาะ US ရှိရဲ့ coffee တို့ကရောက်လာပြီပေါ့ဗျာနောက်ချို့ဒါရောင်းချတော့မယ်ဟုတ်ပြီမြမပီကိုဈေးကထိုးပေါက်ပါလားဒါမှမဟုတ်ခမာလုံးထိုးပေါက်ပါလားမြမပီကိုပဲညီလုံးမယ်တော့မြမပီမှာလူကြီးတန်းချောင်းတွေရှိရတာအဲ့ဒီမှာမှာကျွန်တော်ကစားရတော့ coffee တွေကတော့အခါဆုံး coffee ပါဘယ်မှာမပီအောင် coffee ခါခါတော့ချင်ကျွန်တော်ရှိမှာပဲရမယ်ဆိုတော့မြမပီမှာလူကြီးတန်းချောင်းတွေရှိရတယ်မှာလူကြီးတန်းအောင် coffee ခါခါကြိုက်ရထားပါတော့အဲ့တော့တန်းအောင်ကျွန်တော် marketing ကတော့ marketing အားလုံးရဲ့ selling ကိုကျွန်တော်တစ်ခါမှတရားလေးနဲ့ယူမယ်လူတသားကိုတရက်ကိုအဲလူတသားကိုကျွန်တော်တို့တို့တရားပဲအဲ့ဒီရောင်းမယ်ဆိုရင်တသားအမြောက်ပတ်စံတရားဆိုရင်ကျွန်တော်ဒီနေ့အဲ့မှာတိန့်တောင်ဆုံးတော့ပြောရဝင်တိန့်တောင်ကျွန်တော်ဒီဗီဒီယိုမှာတတော်တိန့်တောင်ရှာနေကိုကျွန်တော်ပြောတာလေဆိုတော့ဒီတိန့်တောင်နဲ့အဲလူကြီးတသားနဲ့တိန့်ဟွာအကျုပ်ဝင်ပြရတဲ့အနောက်ဘက်ကကျန်တော့တိန့်တောင်ကြီးရမယ်လို့ကျွန်တော်ထင်ပါတယ်မရရင်အဲ့ဒီဝင်းကြီးမှာရှိပါလိမ့်မယ်လို့တော့ဒါကျွန်တော်ဆာမေးစင်နာအခုကြီးဆာမေးစင်နာပုံညာဟုတ်ကျွန်တော်အတွေ့အကြုံနဲ့ပြီးတော့ကျွန်တော်လေ့လာခဲ့တဲ့ဟာတွေနဲ့ကျွန်တော်တက်ခဲ့တဲ့အကြောင်းတွေနဲ့ပေါင်းပြီးတော့အဲပရိသတ်နဲ့အကျိုးရှိတဲ့ဟာတွေ idea တွေ share လုပ်တာဆိုတော့မိစွေကကောင်းတဲ့ထင်တဲ့ဟာတွေကိုကိုယ့်တို့အကျိုးရှိမဲ့ထင်တဲ့ဟာတွေကိုယူပါတချို့ဟာတွေကတိကျမဟုတ်ဘူးအစာဝေးစင်းကတော့မဟုတ်ပဲလေ idea ဘောပြတော့ပဲယူတာမျိုးတွေရှိပါတယ်ဆိုတော့သောဟာတွေစကွာရတယ်လူကြီးအဲကော်ဖီကားကလာကျွန်တော်နေတိုင်းရောင်းတယ်ဒါတော့တရားပဲအဲ့ဒီရောင်းမယ်ဆိုရင်ကျွန်တော်ဘယ်လောက်ရမလဲကျွန်တော်တင်းတောင်းလောက်ရမယ်ဘယ်တော့တည့်ရမလို့တခါကျွန်တော်တော်ထားလိုက်ပေါ်ပြတော့ကျွန်တော်တင်းတောင်းရှာပြီးတည်ပြီပေါ့နော်ကျွန်တော်တော့ကျွန်တော်တင်းတောင်းဘယ်လိုရှာမလဲလူကြီးတောင်းကော်ဖီခါခါရောင်းပြီးပေါ့ကျွန်တော်တင်းတောင်းတော့တင်းတောင်းရှာမယ်ဆိုတော့မိတ်ဆွေဘောပေါက်ပြီးထင်ပါတယ်နော်ဆိုတော့ဒီဗီဒီယိုမှာကျွန်တော်အဓိကပြောရတာကမိတ်ဆွေကတော့တင်းတောင်းလို့ခြင်းနဲ့ဆိုရင်ပထမဆုံး product အမျိုးအစားနှစ်ခုတွေက product တစ်မျိုးရွေးချယ်ရမယ်ပြီးအဲ့ product ကလည်း USB ကောင်းတဲ့ product မျိုးနော်
ဟို template တွေကနေကွဲထွက်နေတဲ့ product ကိုဖြစ်ဖို့လိုတယ်ပြီးတော့ template တွေကနေကွဲထွက်နေတဲ့ product ကိုဖြစ်ဖို့လိုတယ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်အဲ့ဒါကိုကျွန်တော် marketing ကကောင်းတယ်တော့ကျွန်တော်တို့ marketing ကကောင်းတဲ့စဉ်းမှုလိုတယ်အဲ့ဒါကိုလုပ်မယ်ဆိုရင် main site ကတလောက်သိန်းတောင်းရှာနိုင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောပြခဲ့တဲ့ video လေးကအကျိုးရှိမယ်လို့ထင်ပါတယ်နောက်ပိုင်းမှာလည်းကျိုးရှိတဲ့ video တွေကျွန်တော်ဆက်ပြီးတော့တင်ဆက်ပါအောင်မယ်ပြီးတော့နောက်ဆုံးမှာကျွန်တော် Sister OS ပေါ့နော် Facebook page ပေါ့နော်အမှဆက်သွယ်ပြီးတော့အကြံပေး service ပေါ့အခမဲ့အကြံပေးတာပေါ့နော်မင်းစီဘာခက်ခဲဖြစ်နေလဲဘာတွေပြောချင်ဘာတွေအကြံဉာဏ်တွေလိုချင်နေလဲတော့ဘာတွေခုညီလိုချင်နေစတဲ့ဟာတွေကိုကျွန်တော် Sister OS ကနေပြီးတော့အကြံဉာဏ်ပေးရဲနိုင်ငံပေးရဲဘာဖြစ်နေတော့ဘာလုပ်ပါဆိုတာကိုကျွန်တော်ပြောပြပေးရဲ service ကို service တွေရှိပါတယ်ပေါ့နော်အဲ့ဒါတွေကအခမဲ့ပါဆိုတော့ကျွန်တော်နောက် video တွေမှာလည်းအကျိုးရှိရည်ကိစ္စပါအောင်မယ်ကျွန်တော်ဒီကျွန်တော်ရဲ့အကျိုးရှိတဲ့ video တွေကိုအများကြီးရှိနိုင်ဖို့အတွက် update တွေအများကြီးရနိုင်ဖို့အတွက်ကျွန်တော် Facebook page နဲ့ YouTube channel ကို subscribe လုပ်သွားပေးကြပါ follow လုပ်သွားပေးကြပါနော်အားလုံးကျေးဇူးတင်ပါတယ်